Radio tan lun du ri a twet tan twin chin ne tan pyin sin ti phyat chin tan nan go me sao myo ma pyu lut khae ba de u nyan so ga tin pe mu tha ba de kya ngam mo ti su tha bi do bo phyu a ni pyan le ti su tha da ba pi pi a tan twin chin ne a tan pyin sin ti phyat de tin nan go me sao chi sai mat lu mu tai wai radio ga pyu lut da phit pi tin nan go jun la 16 yet ni ga ni 17 yet ni thi pyu lut twa ma phit ba de อารมณ์ไม่ใจครับเปลี่ยนไปมั้ยเดี๋ยวเนี่ยอโพจรเปลี่ยนไปมั้ยจ้ะดิตวินลงยาดิถ้าใบแม้มัดลุมุอไตมันวิดีโออพั่วဝင်ซีซั่น ကိုစကရစ်တွေအကောင်းအောင်ဖြစ်အောင်ဆိုပြီးရွေးချက်နဲ့ကျွန်တော်တို့ဒီအဒီရင်းနဲ့ရီကော်ဒင်းကိုကျွန်တော်ဒီနောက်ပြရချင်းဖြစ်တယ်။ဘာရေဒီယိုအစီအစဉ်တွေထဲမှာမြန်မာရွှေ့ပြောင်းအလုပ်ကမအခွင့်အရေးကျမ်းမာရေးပညာရေးဘာသာရေးယဉ်ကျေးမှုအစီအစဉ်ယောဂကာကွယ်ရေးနဲ့လုပ်ငန်းခွင့်ဘေးကင်းလုံခြုံရေးတို့ပါဝင်ပါတယ်။ဒီမှာကအခုလက်ရှိဒီမတ်ဖောင်ဒေးရှင်းမှာပေါ့နော်စေနော
ကျွန်တော်ညံစိုးပါ season 10 ဆက်နေတဲ့ DJ တွေကိုအတန်တွင်းချင်းနဲ့တန်ပင်စင်တိဖြတ်ချင်းဆိုင်ရာတင်တန်းကို